န်နေတာတော့အမှတ်94ဘုကျော်အောင်ဆန်းလမ်းမြိုင်တရာရမော်မြေမြို့မှာနေထိုင်တာဖြစ်ပါတယ်အဖေများနေလို့ကဘာကတတ်မှတ်လိုက်တဲ့အချိန်မှာအဘတို့အဖေဖြစ်တဲ့ယောက်ျားသားတွေကအရန်ကိုပီတိဝမ်းမြောက်ဖြစ်ရပါတယ်ဘာကြောက်လဲလဲဆိုတော့အဖေတယောက်ရဲ့ကျေးဇူးကြီးမားပုံကိုသားသမီးတွေလူသားတွေသိသွားတဲ့အခါမှာယဉ်ကျေးမှုတစ်ခုကိုတည်ဆောက်နိုင်မယ်လို့အဘကယုံကြည်ပါတယ်ကဘအဖေများနေ့တတ်မှတ်လိုက်တဲ့အချိန်မှာမြန်မာပြည်နဲ့လိုက်ဖက်လီညော်တယ်ဆိုတာမြန်မာပြည်ဟာဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်မြတ်စွာဘုရားရဲ့ဆိုဆုံးမမှုမှာပြောမယ်ဆိုရင်အဖေရီယာမြတ်မှုတန်ဦးမကကျေးဇူးကြီးမားတယ်လို့ဒီလိုဆိုဆုံးမှာပါတယ်အဖေရီယာသားသမီးတွေအပေါ်မှာအမြဲတမ်းမေတ္တာတရားကြီးမားတယ်ချစ်ခြင်းမေတ္တာတွေကြီးမားတယ်ကရုဏာတွေကြီးမားတယ်သားသမီးတွေကိုအောင်မြင်စေခြင်းတယ်သားသမီးတွေကြီးပွားတိုးတက်စေခြင်းနဲ့စိတ်ဓာတ်ကအဖေရဲ့စိတ်ဓာတ်ပဲဖြစ်ပါလေအဖေလို့ဖြစ်လာရင်သူ့အရှိတန်းရဲ့ယဉ်ကျေးမှုမှာပဲဖြစ်ဖြစ်နော်နိုင်ငံတကာယဉ်ကျေးမှုမှာပဲဖြစ်ဖြစ်ဗမာပြည်အနေနဲ့ဗုဒ္ဓဘာသာယဉ်ကျေးမှုပြောရင်အိမ်ဦးနဲ့လို့ပြောတဲ့အတွက်အမြင့်မြတ်ဆုံးပုဂ္ဂိုလ်လို့ပြောလို့ရပါတယ်အိမ်တော်စုတစ်ခုရဲ့တိုးတက်ရာတိုးတက်ကြောင်းဒီတဲ့မြင့်မားအောင်ပြောရင်လူသားတူတရားလုံးရဲ့တိုးတက်ရာတိုးတက်ကြောင်းအတွက်ပြောရင်အဖေဒီအဓိကအခမ်းအနားပါပြီးတော့ဥဆောင်ဥရွယ်အမြဲပြုနေတဲ့ယောက်ျားကြီးပုဂ္ဂိုလ်တရားလို့တင်စားလို့လည်းရပါတယ်ဖခင်တရားအမနာမကြီးမားတဲ့ဂုံတတိရှိပြီးတော့အိမ်တော်စုတစ်ခုရဲ့အဓိကတာဝန်ယူရတဲ့ပုဂ္ဂိုလ်လို့ပြောရင်ဒီလိုပဲပြောချင်ပါတယ်ဖခင်တရားရဲ့ဥဆောင်လမ်းပြမှုမှန်ကန်သွားလို့ရှိရင်ဒီအိမ်တော်စုတစ်ခုလုံးမှာမှန်ကန်တဲ့အတွေးခေါ်မှန်ကန်တဲ့အယူဆတွေရောက်ရှိပြီးတော့အိမ်တော်စုတစ်ခုလုံးရဲ့တိုးတက်ရာတိုးတက်ကြောင်းကိုဆောင်ရွက်နိုင်မယ်အိမ်တော်စုတစ်ခုချင်းတိုးတက်မယ်ဆိုရင်တရက်ွက်လုံးတမြို့နယ်လုံးတိုးတက်ပြီးတနိုင်ငံလုံးတိုးတက်ပြီးတော့တကဘာလုံးတိုးတက်ပြီးတော့ဖြူစင်တန့်ရှင်းတဲ့မိသားစုတွေကိုပိုင်ဆိုင်တဲ့မိသားစုဖြစ်နိုင်တယ်လို့အဘယုံကြည်ပါတယ်မယနာမယ်လီယာမတိတာတော်မှာမနက်ဖြန်ညအဖေများကြီးကြားရောက်ပြီးဆန္ဒဆိုတော့ပို့ပို့ပြီးတော့ကောင်းတာပေါ့နော်ဘယ်လိုပြောလို့ဆိုတော့သားသမီးတရားဘယ်လိုမိဘမရှိလို့ရှိရင်ဖေးမရှိလို့ရှိရင်ဘယ်လိုမှမဖြစ်နိုင်ဘူးလေ။ဟုတ်ဖေးတော့ကျေးဇူးဆရာလည်းရတော့ပေါ့သူတို့တက်တာတိတက်နေသတ်မှတ်ရက်လေးလုပ်ပြီးတာကိုတော့အဆင်ပြေကြတော့အကုန်လုံးဖေးညာလို့ရှိရင်တော့အဲ့ဒါအဖေတော့စားချင်တဲ့ဟာဒီဖျားသွားတာတို့ကြောင်းသွားတာတို့လိုက်ပို့ပေးလို့ရတော့မမတော့အမြင်နဲ့အဖေကိုစားချင်တာလည်းအမြင်နဲ့ဝယ်ပို့ပေးတယ်ကျွေးတယ်ဒါသူတို့ရဲ့ကျေးဇူးအမမှအများကြီးရှိခဲ့တယ်လေ။ဒီတော့ကြောင့်အခုလို့လုပ်ပြီးတာအများကြီးလည်းကျေးဇူးတင်ပါတယ်အမတော့အမတတ်နိုင်တဲ့ဖားကိုအမအကုန်လုံးမိဖားကိုအမစေးဆိုစေးစားစရာဆိုစားစရာနိုင်တဲ့ဝင်လေးတွေအကုန်လုံးအမစားစရာပြည့်ပြည့်စုံစုံလေးမိဖားကိုတော့ထားပေးပါလေစီးနှမသားသမီးတိုင်းသားသမီးတိုင်းကိုမိဖားကိုကျေးဇူးဆက်နိုင်အောင်ကြိုးစားကြပါလို့ပြောခြင်းနိုင်တဲ့ကျေးဇူးပေါ့နော်မိဖားကိုတတ်နိုင်ဆုံးကိုမရှိအောင်မှာကိုစားဖို့မရှိအောင်ကိုမိဖားကိုကိုကျွေးမွေးနိုင်အောင်ကြိုးစားကြပါကျွန်တော်နာမည်ကမောင်ထောင်ကျော်ရွတ်ပါတယ်ကျွန်တော်ကစစ်တမ်းဖြစ်ပါတယ်အဖေများနေရလို့ဆိုရင်ကျွန်တော်အဖေကိုပထမဆုံးကတော့ပါမယ်ကျွန်တော်မက်ဆေ့ပို့ပါမယ်နောက်ပြီးလို့ဆိုရင်ကျွန်တော်အဖေကိုကြီးမွန်စကားပြောပါမယ်အဖေကကျွန်တော်တို့လှုပ်ကြွေးခဲ့ပါတယ်တတလုံးတတလုံးလှုပ်ပြင်းပြင်းပန်းလှုပ်ကြွေးခဲ့အတွက်ကြောင့်လို့ကျွန်တော်ကအဖေရဲ့ကျေးဇူးကိုသိပါတယ်အဖေရဲ့ကျေးဇူးသိပြီးတော့စာကြိုးစားစာကြိုးစားစာကြိုးစားပြီးတော့အဖေကိုလှုပ်ကြွေရတယ်လှုပ်ကြရတော့အခုတော့ဆိုင်ကယ်ကယ်တီမောင်းတာပေါ့အဖေများနေတတ်မှန်တယ်ဆိုတော့ကျွန်တော်အမြင်ပြောမှဆိုရင်တော့အဖေဒီအတွက်ကိုဟိုပေါ့နော်မိဘတွေအတွက်ပေါ့အဖေဆိုတဲ့နေမှာအဖေရောအမေရောပြစ်ထားလို့မရပါနော်အဖေနဲ့အမေနဲ့မိဘဆိုတော့အဖေကိုကူဆတ်တယ်လို့အမေတွေလည်းကူဆတ်ပေါ့နော်ဒါမှဒီမိဘနှစ်ပါးလုံးမှာတော့ကျေးဇူးကအတူတူရှိကြတာပေါ့အဖေတက်ကြီးတဲ့ခါမှာပေါ့နော်မလုံနိုင်မကင်နိုင်ပါဘလို့ပဲဖြစ်ပေါ့တာမီတွေကပြစ်မထားသင့်ဘူးပေါ့ကောင်းတဲ့စိတ်ဓာတ်လေးတွေနဲ့ဖေးကိုပြစ်မထားမနဲ့ပြန်ကြည့်ရင်တော့ကောင်းတာပေါ့အဲ့လိုမျိုးမှတမန်ကဘာတမန်လည်းဆိုမှခလေးတွေရင်ထဲမှာအဲ့လိုမျိုးရှိရင်ပူကောင်းတာပေါ့အဖေကအခုတော့တိတ်နေမကောင်းအဲ့ရလဲနေဒါပြောဆိုအဖေပြန်ပြန်ကျမ်းမာစေချင်တယ်ပေါ့ဒါလေးကိုအ
ကျွန်တော်ရန်ကုန်တိုင်းကောင်းမွန်မြို့နယ်ချောင်းဝကြီးရတဲ့ဒီမှာလာလောက်တာပါအဲကျွန်တော်မိသားစုခုနှစ်ယောက်ရှိပါတယ်အာမိုးကတော့ဆုံးတာ6နှစ်လောက်ရှိပါပြီအာကျွန်တော်ဖာသားကြီးကတော့အခု9နှစ်အောင်နေပါတော့အာဗာမရလုတ်ပြီးရင်ဆိုတော့ဒီမှာဒီလိုရှိတော့ပတ်စံပဲထည့်ပြီးကျွန်တော်ကျွန်တော်မရှိလို့အဲသူတို့ရှိမှတုံးစင်ပြေတာပေါ့ ဒါနဲ့မဲ့တန်းကုတ်ထီကိုတောင်းရင်းကြည့်ရလာရှေ့ရဒါဖေဆိုင်ကနေမှာအဖေကိုတက်တလုံးလောက်ကြည့်မယ်အဖေဆိုင်ကနေနာမကြည့်ရပါဘူးလောက်ကျူးစားပြီးတော့လောက်ကြည့်ပါမယ်နောက်ပြန်အဖေများနေဆိုအဖေကိုဆိတ်ကြီးကကတော့တက်တလုံးလောက်ကြည့်ပါမယ်ကျွန်တော်နာမည်အောင်မြတ်ထွေပါမှာကျွန်တော်ကပေါင်မြို့နယ်ဖြူဘက်ကြည့်ရမှာနေပါတယ်မှာမိသားစုအားလုံးပေါင်း900ရောက်ရှိပါတယ်အကူတရားမတရားဟောဒီကနေ့ပ
ဟုတ်ကဲ့ဖေးဆောင်ပါပြီအဖေဒါစီမဲ့ဆိုရင်အဖေဖြစ်ရှင်တဲ့ဆန္ဒလေးကျွန်တော်အခုဖြစ်နေပြီပေါ့ဖေးလူလာနဲ့ဘွားကိုလည်းရောင်းအောင်ကြိုးစားခဲ့ပြီပေါ့အဲ့ဒါပြောရှင်ပါအဖေယူသူပြီးတော့ကျွန်တော်ကောင်းကုသိုလ်လုပ်မှာဒီဝါဇူလာပြင်းနေကြအဖေရဲ့နှစ်ပတ်လေပေါ့အဲ့မှာကျွန်တော်ဆုံးကမ်းမှာအဖေတော့ကောင်းကုသိုလ်လုပ်ရင်းလုပ်ယူရတာကအစီပါအဖေမဆုံးခင်မှာအဖေမှား
အခုအဖေမစိနေလူတွေရောအဖေစိနေလူတွေရောကမိဘမေတ္တာစင်တာနားလဲနိုင်တဲ့ယောက်ျားကောင်းယောက်ျားမြတ်တွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်။တိုက်တွန်းကအခုမိဘကျေးဇူးကတော်တော်ဆက်ခဲ့ပါမှာဆက်တိုင်းမှာလည်းဆက်မှာ။အဲဒါကြောင့်မိဘစီစဉ်စီးညက်ခါမှာလည်းမိဘကိုမိဘလိုမျိုးတမန်နိုင်တဲ့ယောက်ျားကောင်းယောက်ျားမြတ်တွေမိဘကိုမိဘဖြစ်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်။